င်္ဂလာပါမြစီမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ် NVC ကကင်ဆောင်သူတွေကိုလွတ်လပ်စွာတွာလာခွင့်ပေးလိုက်တဲ့အပေါ်ဒီခံပြိုးပါတီကသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်နောက်ပြီးစင်ကာပူမှာကျင်းပမဲ့ ASEAN ထိပ်သီးညီလာခံကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တက်ရောက်ဖြစ်မှာမဟုတ်ပါဘူးအစရှိတဲ့သတင်းတွေအပဝင်ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေတင်ဆက်ပေးဖို့ရှိနေပါတယ်ဒီခံပြိုးပါတီကဧပြီလ24ရက်နေ့ရန်ကုန်မြို့မှာသတင်းစာရှင်းလင်းပွဲတစ်ရက်ပြုလုပ်ခဲ့ပါတယ်အဓိကကတော့ရခိုင်ပြည်နယ်ကနိုင်ငံသားစစ်စစ်ရေးတပ်သေးခံကပ်ပြ NVC ကကင်ဆောင်သူတွေကိုအစိုးရကလွတ်လပ်စွာတွာလာခွင့်ပေးလိုက်တဲ့အပေါ်တံပြန်သတင်းစာရှင်းလင်းပွဲပြုလုပ်တာဖြစ်ပါတယ်အဲ့ဒီလိုခွင့်ပြုလိုက်တာကိုကန့်ကွက်တဲ့အနေနဲ့လွတ်တော်မှာအရေးကြီးအဆိုတစ်ခုတင်သွားမယ်လို့လည်းသိရပါတယ်အပြည့်အစုံကိုတော့စိုးသူအောင်ကတင်ဆက်ပေးပါလိမ့်မယ် AVC ကကင်ဆောင်ထားတဲ့သူတွေကိုတနိုင်ငံလုံးတွာလာခွင့်ပြုမယ်ဆိုလို့ရှိရင်ပြည်ကံဖြိုးပါတီကနေပြင်းပြင်းထန်ထန်ကန့်ကွက်သွားမှာဖြစ်ပြီးနိုင်ငံတော်တမနာစီကိုလည်းအိတ်ဖွင့်စာပေးဖို့သွားမယ်လို့ပြည်ကံဖြိုးပါတီပြောခွင့်ရပုဂ္ဂိုလ်ဖြစ်တဲ့ဒေါက်တာနန္ဒာလှမြင့်ကပြောဆိုလိုက်ပါတယ်ဧပြီလ24ရက်နေ့တန်လွင်လမ်းမှာရှိတဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ရန်ကုန်ဌာနချုပ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါတကယ်ပဲတနိုင်ငံလုံးကိုလွတ်လပ်စွာတွာလာခွင့်ပေးခဲ့မယ်ဆိုရင်ကျွန်တော်တို့ပါတီအနေနဲ့ပြင်းပြင်းထန်ထန်ကန့်ကွက်ဆောင်ရွက်ဆောင်မှာလည်းဖြစ်ပါတယ်အဲ့ဒီလိုပဲကျွန်တော်တို့နဲ့ရင်ပတ်ချင်းတူတဲ့နိုင်ငံနိုင်ငံသားအားလုံးဖွဲ့စည်းအားလုံးနဲ့လက်တွဲပြီးတော့မှတက်ပြက်လက်သားကျွန်တော်ဆောင်ရွက်ပါမယ်လို့ပဲပြောပြလိုပါတယ်ဒီနေရာမှာကျွန်တော်တို့ပါတီအနေနဲ့မကြခင်ဖော်မဲ့လွှတ်တော်မှာပြည်တော်စုအစိုးရကိုတိုက်တွန်းကြောင်းအရေးကြီးအဆိုပြည်ခဲ့တဲ့ဧပြီ19ရက်ကလူမှုဝန်ထမ်းကေဆေးရင်းနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကနေမြန်မာနိုင်ငံကိုပြန်ဝင်လာတဲ့သူတွေ MVC ကကင်ဆောင်လို့ရှိရင်လွတ်လွတ်လပ်လပ်သွားလာခွင့်ပြုမယ်လို့ပြောဆိုခဲ့တဲ့အပေါ်ပြည်ခံပြိုးပါတီဘက်ကနေကန့်ကွက်လိုက်တာလည်းဖြစ်ပါတယ်။အဲဒီကိစ္စကိုပြန်လည်စီစဉ်နိုင်ဖို့သမ္မတရုံးကိုအိတ်ဖွင့်စာပေးဖို့သွားမယ်အပြင်ပြည်တော်စုလွတ်တော်မှာလည်းအရေးကြီးအဆိုအဖြစ်တင်သွင်းသွားမှာဖြစ်တယ်လို့အဲ့ဒီသတင်းစာရှင်းလင်းပွဲကနေသိရပါဗျ။ဒါမဲ့ဂျပန်မျိုးမှာလည်းကျွန်တော်တို့နဲ့ရမချူတူတဲ့အဖွဲ့အစည်းနိုင်ငံရေးပါတီတွေလည်းကျွန်တော်တို့ပူးပေါင်းပြီးတော့မှအဆိုးရောက်ဖို့တောင်းဆိုဖို့ရှိပါတယ်။နိုင်ငံတော်သမ္မတထံကိုကျွန်တော်တို့အိပ်ပတ်ပြီးသားပြောရမယ်။ဒါအပြင်မှာနိုင်ငံသားစီစဉ်မှုတပ်သိကံကပ်ပြားကင်ဆောင်ထားတဲ့သူတွေကိုလလလလတော်လာခွင့်ပြုမယ်ဆိုတာကတနိုင်ငံလုံးမှာလားရခိုင်ပြည်နယ်အသွင်းမှာဘဲလားဆိုတော့ကိုလည်းတိတိကျကျတိလိုတယ်လို့လည်းဒေါက်တာနန္ဒာလှမြင့်ကပြောပါတယ်ပြည်ကံမျိုးပါတီဥက္ကဋ္ဌဦးတန်းထေကလည်းနိုင်ငံသားမဖြစ်သေးတဲ့သူတွေကိုနိုင်ငံသားအခွင့်အရေးပေးစရာမလိုဘူးလို့ဧပြီ23ရက်နေ့မှာမျိုးစိမကိုဖြေကြားထားပါတယ် MVC ကကင်ဆောင်တဲ့သူတွေကိုတနိုင်ငံလုံးလလလလတော်လာခွင့်ပြုမယ်ဆိုလို့ရှိရင်တရားဥပဒေစိုးမိုးရေးကိစ္စတွေအပြင်မလိုလားအပ်တဲ့ပြဿနာတွေဖြစ်ပေါ်လာမှာကိုလည်းစိုးရိမ်တယ်လို့ပြည်ခံမျိုးပါတီဘက်ကပြောဆိုခဲ့ပါတယ်2015ခုနှစ်အတွင်းမှာတပ်တန်းကုန်ဆုံးသွားပြီဖြစ်တဲ့ White Card လို့ခေါ်တဲ့ယာယီတပ်သိကံကပ်ပြားတွေကိုပြန်လည်အနှံထားတဲ့သူတွေတကမှနိုင်ငံသားစီစဉ်မှုခံယူနေတဲ့သူတွေကို MVC ကထုတ်ပေးခဲ့တာလည်းဖြစ်ပါတယ်ကျွန်တော်စိုးသူအောင်ပါစင်ကာပူမှာကျင်းပမဲ့အာဆီယံထိပ်သီးညီလာခံကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်မတက်ရောက်ဖြစ်ပဲနိုင်ငံတော်သမ္မတဦးဝင်းမြင့်သာတက်ရောက်မယ်လို့အစိုးရအဖွဲ့ကပြောရေးဆိုခွင့်ရှိသူဦးစော်ထေကပြောပါတယ်ဒေါက်အောင်ဆန်းစုကြည်အနေနဲ့2016ခုနှစ်အာဏာရပြီးနောက်ပိုင်းအာဆီယံအစည်းအဝေးကိုပထမဆုံးမတက်ရောက်တာဖြစ်ပြီးတော့ပြီးခဲ့တဲ့လအတွင်းကသမ္မတအဖြစ်ကျန်းတစ္ဆာဆိုခဲ့တဲ့သမ္မတဦးဝင်းမြင့်တက်ရောက်မှာဖြစ်တယ်လို့သိရပါတယ်လာမယ့်28ရက်နေ့မှာကျင်းပမှာဖြစ်တဲ့အာဆီယံထိပ်သီးညီလာခံကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့နိုင်ငံခြားရေးဝန်ကြီးလည်းဖြစ်တဲ့ဒေါက်အောင်ဆန်းစုကြည်ဘာကြောင့်မတက်ရောက်ကြောင်းကိုဦးစော်ထေကတော့ပြောကြားခဲ့ခြင်းမရှိပါဘူး။အာဆီယံစည်းဝေးမှာတော့ရခိုင်ပြည်နယ်ကဒုက္ခသည်များအရေးနဲ့ပတ်သက်ပြီးအစိုးရရဲ့ကင်တွယ်ဖြည့်ရှင်းပုံကိုဝေဖန်ခြင်းတွေရှိလာနိုင်ပါတယ်။ပြီးခဲ့တဲ့လဆစ်ဒနီမှာအာဆီယံနဲ့ဩစတေးလျကြား၃ရက်တာအထူးထိပ်တီးညီလာခံမှာဒုက္ခသည်အရေးနဲ့ပတ်သက်ပြီးဒေါက်အောင်ဆန်းစုကြည်ကိုဖိအားပေးခြင်းတွေရှိခဲ့ပါတယ်။ဒေါက်အောင်ဆန်းစုကြည်မှာကင်တွယ်ဖြည့်ရှင်းနေရတဲ့ကိစ္စရပ်များစွာရှိနေပြီးမြန်မာနိုင်ငံကနေပြည်ပကိုမထွက်ခွာနိုင်ကြောင်းပြည်တော်စုအစိုးရရုံးဝန်ကြီးဦးတောင်ထွန်းကပြီးခဲ့တဲ့သတင်းပတ်အတွင်းပြောထားခဲ့ပါတယ်။ဒေါက်အောင်ဆန်းစုကြည်ဟာပြီးခဲ့တဲ့သတင်းပတ်ကအပြန်အလှန်ခီးစဉ်ဖြစ်ဗီယက်နမ်နိုင်ငံကိုတွားရောက်ခဲ့ပါတယ်။ဖိလစ်ပိုင်မှာပြီးခဲ့တဲ့နှစ်က
ကျင်းပတဲ့အာဆီယံထိပ်သီးအစည်းအဝေးနေ့ရက်နဲ့လာအိုမှာတမန်နစ်ကကျင်းပတဲ့အာဆီယံထိပ်သီးအစည်းအဝေးနေ့ရက်ကိုဒေါအောင်ဆန်းစုကြည်ကအစိုးရကိုစားပြုအဖြစ်တက်ရောက်ခဲ့ပါတယ်။ဧပြီလ24ရက်ရန်ကုန်မြို့မှာသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။အရေးတော်ပုံကာလပါကြောင်လူတက်မှုနဲ့ပတ်သက်ပြီးတာဝန်ရှိသူတဦးဖြစ်တဲ့ဦးတန်ချောင်းအနေနဲ့ဖြည့်ရှင်းပေးဖို့အဓိကတောင်းဆိုတဲ့သတင်းစာရှင်းလင်းပွဲပါ။ဥတန်ချောင်းဟာမကြသေးခင်ကမှတမရလွတ်ငြိမ်ချမ်းသာခွင့်နဲ့ထောင်ကလွတ်လာခဲ့သူဖြစ်ပါတယ်။အပြည့်စုံကိုတော့မျိုးပြည့်တင်ကတင်ဆက်ပေးမှာပါ။ကချင်ပြည်နယ်ပါချောင်းဒေသမှာလွန်ခဲ့တဲ့26နှစ်1992ခုနှစ်တုန်းကမြောက်ပိုင်းချောင်းသားတက်မတော်ရဲ့တက်တွင်းတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးတာဝန်ရှိတဲ့သူတယောက်ဖြစ်တဲ့ရဲဘော်တန်ချောင်းကိုအဲ့ဒီအချိန်ကကိစ္စအတွက်ဖြည့်ရှင်းချက်ပေးဖို့မြောက်ပိုင်းချောင်းသားရဲဘော်ဟောင်းအဖွဲ့ကတောင်းဆိုလိုက်ပါတယ်။နှစ်သက်ကူလူငယ်ချမ်းသာဝင်မှလွတ်လာတဲ့ကိုတန်ချောင်းကိုမြောက်ပိုင်းကျောင်းသားရဲဘော်ဟောင်းအဖွဲ့ကဧပြီလ24ရက်နေ့ရန်ကုန်မြို့ OK ဟိုတယ်မှာစစ်စာရှင်းလင်းပွဲလုပ်ပြီးတောင်းဆိုလိုက်တာပါ။ကျွန်တော်တို့လိုချင်တာဖြစ်စဉ်အမှန်လိုချင်တာ။အဲ့တော့မြောက်ပိုင်းကျောင်းသားရဲဘော်ဟောင်းကအနေနဲ့တော့တရားဖို့တောင်းမရှိဘူး။ဘောတော့မိသားစုဝင်တွေအနေနဲ့ဖြစ်စဉ်မှာပါလဲတဲ့မျက်နှာလဲတဲ့ဒူရီနေတဲ့တီးသာတီးသာသူ့ဟာသူအင်တာဗျူးရှင်းလိပြန်ပြီးတရားဆွဲမယ်ဆိုရင်ကျွန်တော်တက်တည်မလိုက်လို့ရအောင်။အဲ့ချိန်တုန်းကပါကြောင်အချုပ်တောင်မှာညှဉ်းပန်းနှိပ်စက်လို့တည်ဆုံးခဲ့တဲ့သူတွေကတယောက်ဖြစ်တဲ့ဦးမောင်စိန်ရဲ့သမီးကတော့ရဲဘော်တန်ချောင်းရဲ့လူခွင့်ရေးချုပ်ပေါက်မှုကိုပေးဖွဲ့စည်းကမှမထောက်ပြတဲ့အတွက်အံ့ဩမိတယ်လို့ဆိုပါတယ်။လူပေါင်းများစွာကိုဖမ်းဆီးတဲ့နှီးမျိုးစုံနဲ့နှိပ်စက်တဲ့မတရားမဟုတ်မမှန်ဆွဆွဲတဲ့လူချမ်းမကောင်းတဲ့နီးလန်းတွေတုံးပြီးတော့ကျောင်းသားတက်မတော်ဆိုတဲ့အမည်ကိုအသုံးချပြီးတော့ရိုင်းဆိုင်ငဲကြခဲ့တာပါဒီကိစ္စကိုဖြေရှင်းမှုအတွက်ရဲဘော်တန်ချောင်းအနေနဲ့အချိန်နဲ့နေရာကိုစိတ်ကြိုက်ချင်းလို့ရလို့ရဲဘော်ဟောင်းတွေဘက်ကချင်းစီချင်းလည်းလုပ်ပြီးနိုင်တယ်လို့ပြောပါတယ်သူကကျွန်တော်တို့ကိုရွေချက်ရှိရှိနဲ့ဒါဒီကောင်တွေဒီလိုလုပ်ပါလို့ဟို intentionally ပေါ့လုပ်တဲ့ဟာမျိုးတခုတော့ကျွန်တော်ကအဲ့လိုနဲ့မယုံကြည်ဘူးတော်ပါမယုံကြည်ဘူးတော်ဟိုအိမ်မွေးတတိယဆန်တကောင်လေးတောရောက်သွားတောစိတ်ပေါက်သွားတယ်လေကျွန်တော်ပြောချင်တာရိုင်းသွားတယ်ဆပ်သွားတယ်ပေါ့သူလည်းကြောင်းသားဖူလည်းကြောင်းသားလည်းပေါ့တော့ဒီဖြစ်စဉ်ရဲ့နောက်မှာဖြစ်စဉ်နဲ့အများကြီးရှိနေတယ်ပေါ့အဲ့ဒါကျွန်တော်ကသိချင်တယ်သူနဲ့တွေ့ချင်တာပေါ့ပါလေပေါ့ရေဘော်တန်ချောင်းလူမြောက်ဖို့အတွက် AAPB ကပါဝင်တောင်းဆိုခဲ့ပြီးဧပြီလ18ရက်နေ့ကလူငယ်ချင်းသာပေးခဲ့တဲ့အကျဉ်းသားရွေးထဲမှာနိုင်ငံအကျဉ်းသားလို့ AAPB ကသတ်မှတ်ထားတဲ့သူတွေပါလို့ဝန်သားချောင်းထုတ်ပြန်ခဲ့ပါတယ်ရဲဘော်တန်ချောင်းက1988ခုနှစ်ကနေ95ခုနှစ်အထိမြောက်ပိုင်းကျောင်းသားတက်မတော်မှာတာဝန်ယူခဲ့တာပါ။နောက်ပြီးပါချောင်းလူတက်မှုက1992ခုနှစ်မှာဖြစ်ခဲ့တယ်လို့2006ခုနှစ်မှာတော့ရဲဘော်တန်ချောင်းကိုရှမ်းပြည်နယ်မှာ RCSS တပ်ဖွဲ့ဝင်အဖြစ်ဖမ်းမိပြီးကျုံးမိတ်၄ဦးနဲ့အကျဉ်းချထားခဲ့တာပါ။ရှော်မျိုးပြစ်တယ်မှာအင်္ဂလန်ချန်ပီယံရှစ်ကလပ်လိဂ်ယူနိုက်တက်အသင်း MNL All Star အသင်းနဲ့မြန်မာလက်ရွေးစင်အသင်းတို့ရှင်ပြိုင်ကစားကြမဲ့ AYA Bank Tour 2018အထူးခြေစမ်းပွဲစဉ်တွေအတွက်မိတ်ဆက်သတင်းစာရှင်းလင်းပွဲကိုဧပြီလ24ရက်နေ့ Novotel Yangon Mass မှာကျင်းပခဲ့ပါတယ်။အင်္ဂလန်ချန်ပီယံရှစ်ကလပ်လိဂ်ယူနိုက်တက်တင်ပါဝင်တဲ့ AYA Bank Tour 2018အထူးခြေစမ်းပွဲစဉ်တွေကိုဒါမဲ့မေလ9ရက်နဲ့17ရက်နေ့မှာကစားသွားမှာဖြစ်ပါတယ်။ဒီကြောင်းနဲ့ပတ်သက်ပြီးဧပြီလ24ရက်ရန်ကုန်နိုဗိုတယ်ဟိုတယ်မှာသတင်းစာရှင်းလင်းပွဲတစ်ရက်ပြုလုပ်ခဲ့ပါတယ်။ The short agenda invite Umku Kuding of Myanmar Football Federation ကစားခြင်းအပြင်ကျွန်တော်တို့ Asian Games ကျွန်တော်ဩဂတ်လအတွက်ကျွန်တော်ပြင်နေပါတော့။နောက်တစ်ပတ်စူဇီကတ်လည်းကျွန်တော်ပြင်လာဖြစ်တယ်။ဆိုတော့နှစ်ပွဲကျွန်တော်ပြင်လာဖြစ်တယ်ပေါ့နော်။ဆိုတော့အဓိကတော့ကျွန်တော်ရလက်ဖို့အဓိကထားမထားဘူး။အဓိကအသင်းကျွန်တော်တို့ practice လုပ်အောင်လုပ်ခြင်းဖြစ်ပါတယ်ပေါ့။အင်္ဂလန်ကလပ်တင်းဖြစ်တဲ့လေးယူနိုက်တက်တင်းဟာမေလ9ရက်နေ့မှာ MNL All Star တင်းနဲ့ရန်ကုန်မှာခြေစမ်းပွဲကစားသွားမှာဖြစ်ပြီးမေလ17ရက်နေ့မှာတော့မြမလက်ရွေးစင်တင်းနဲ့မန္တလေးမြို့မှာခြေစမ်းကစားသွားမှာဖြစ်တယ်လို့သိရပါတယ်။ဖွဲ့တူပေးရတော့လေကျွန်တော်ကနှမျိုးရှိတယ်ဗျာ။ဒီမျိုးကတော့ကျွန်တော်တို့စပွန်ဆာအနေနဲ့ပြောရရင်တော့ကျွန်တော်တို့ဘလော့ပူညမယ်ဆိုတော့ခမန်းထားလို့ရတယ်နော်။ဟိုနိုင်တဲ့ဘောလုံးပွဲကြတော့ကျွန်တော်တို့ကဘာခမန်းလဲဆိုတော့ခမန်းတဲ့ဇေယိတ်တော်ရှိတယ်ပေါ့နော်။ဒီပြင်ကျွန်တော်ကဟိုရော့သွားတာမရှိထပ်တိုးလာတာလေးရှိတာပေါ့နော်ပွဲမှာထပ်တိုးလာတာလေးရှိတဲ့ခါကျတော့ကျွန်တော်တို့ဒီတစ်ခေါက်တော့ကျွန်တော်တို့9,000နဲ့6,000ကျတော့ကျွန်တော်တို့ဒီတစ်ခေါက်ကဘတ်ဂျက်ဖိမှာတော့ပုံမှန်လောက်ရှိလာတာပါလေ။ United အသင်းပွဲစဉ်တွေအတွက်ကွင်းဝင်ခြေကတော့4,000ကျပ်3,000ကျပ်2,000ကျပ်သတ်မှတ်ထားပါဗျ။မြန်မာနိုင်ငံမှာလာရောက်ခြေစမ်းကစားမဲ့လေး United အသင်းဟာအသင်းပေါင်း24တင်းပါဝင်ရှင်ပြိုင်နေတဲ့အင်္ဂလန်ချန်ပီယံရှစ်2018ရာသီမှာ
လက်ရှိချိန်ထိပွဲစဉ်43ပွဲတိကစားခဲ့ပြီးရမှတ်54နဲ့အမှတ်ပေးစရာအဆင့်14မှာရပ်တည်နေတဲ့အတင်းတင်းဖြစ်ပါတယ်ဒီ United တင်ဟာလက်ကျန်ပွဲစဉ်တွေဖြစ်တဲ့ Evla 22ရက်နေ့မှာဘတ်စလီ Evla 28ရက်နေ့မှာ Norway City မေလ6ရက်နေ့မှာ Jubia အတင်းတို့နဲ့ပွဲစဉ်တွေကစားပြီးမေလ9ရက်နေ့မှာ Manchester မျိုးကတဆင့်ရန်ကုန်ကိုထွက်ခွာလာမှာဖြစ်တယ်လို့သိရပါတယ်ကျွန်တော်တင်ထောက်ရေးနိုင်ပါ Liverpool နီးပြ Jurgen Klopp ကအင်ကာနေ့မှာ Roma နဲ့ကစားရမယ့် Champion League ပွဲစဉ်မတိုင်ခင် Anfield ကွင်းပြင်ပမှာလေးစားမှုပြသပေးဖို့နဲ့ဧည့်သည်အသင်းရဲ့ဘတ်စကားကိုအရာဝတ္ထုများနဲ့မပစ်ပေါက်ကြဖို့တောင်းဆိုသွားခဲ့ပါတယ်။ဒီလအစောပိုင်းက Champion League Quarter Final ပထမအကြိမ်မှာ Man City အသင်းရဲ့ဘတ်စကားကို Liverpool ပရိသတ်တွေကဘူး၊ပလင်းတွေ၊လီဂျီတောက်တွေနဲ့ပစ်ပေါက်ခဲ့တာဖြစ်ပါတယ်။သူတို့အနေနဲ့ Roma အသင်းကိုအနိုင်ယူလို့ပြီးကွင်းပြင်ပမှာတော့လေးစားမှုပြသရမှာပါလို့ Klopp ကပြောပါတယ်။အရာဝတ္ထုများနဲ့ပြစ်ပောက်ဖို့မလိုအပ်ပါဘူးလို့လည်းပြောပါတယ်။ဧပြီလ4ရက်ကတိုက်ခိုက်ခဲ့မှုကိုမာဆေးဆိုင်ရဲအဖွဲ့ကစုံစမ်းစစ်ဆေးနေပြီးအဲ့ဒီဖြစ်စဉ်အတွင်းရဲနှစ်ဦးဒဏ်ရာရရှိခဲ့ပါတယ်။ဥရောပဘောလုံးဖွဲ့ချုပ် UEFA ကလည်းစည်းကမ်းပိုင်းဆိုင်ရာအမှုနဲ့စွဲချက်တင်ခဲ့ပါတယ်။နိုင်ငံတကာသတင်းတွေဖက်မှာတော့အာမေးနီးယားနိုင်ငံရဲ့ဝါရင်ခေါင်းဆောင်ဆက်စာကီရှန်ဝန်ကြီးချုပ်အဖြစ်ရွေးကောက်ခံရခြင်းကိုဆန့်ကျင်ဆန္ဒပြမှုတွေဖြစ်ပွားပြီးတဲ့နောက်နှုတ်ထွက်ကြောင်းကိုဧပြီလ၂ရက်နေ့မှာကြေညာခဲ့ပါတယ်။စာကီရှန်ကအာနာကိုအတုံးချပြီးဝန်ကြီးချုပ်အဖြစ်ရွေးကောက်ခံခြင်းကိုဆန္ဒပြကြတာဖြစ်ပြီးအခုလိုနှုတ်ထွက်လိုက်ပြီးတဲ့နောက်စင်းရဲတဲ့နိုင်ငံတော်အောင်ပွဲတွေကျင်းပကြပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမြို့တော်ယီယီဗန်ကလမ်းတွေမှာထောင်ပေါင်းများစွာသောဆန္ဒပြသူတွေကကန့်ကွက်ဆန့်ကျင်ခဲ့ကြပါတယ်။အသက်63နှစ်ရှိပြီဖြစ်တဲ့စာကီရှန်ကအစောပိုင်းမှာယာရုကစင်ပေးရင်ငင်းဆန်နေခဲ့ပေမဲ့ဧပြီလ23ရက်မှာတော့အံ့အားတင့်ဖွယ်လှုပ်ဆောင်ချက်အဖြစ်သူ့အနေနဲ့မှာသွားခဲ့ကြောင်းယာရုကနှုတ်ထွက်ပြီးဖြစ်ကြောင်းကြေညာသွားခဲ့ပါတယ်ခင်ဗျာကနေဒါနိုင်ငံတိုရန်တိုမြို့မှာတနင်္လာနေ့ကအာလက်စ်မီနက်ဆီယန်အမည်ရှိတဲ့အသက်25နှစ်အရွယ်အမျိုးသားတဦးဟာဗန်ကားတစ်စီးနဲ့လမ်းမပေါ်မှာရှိတဲ့လူတွေကိုလိုက်တိုက်ခဲ့တာကြောင်းလူ10ဦးထပ်မံတေဆုံးခဲ့ရတဲ့ဖြစ်စဉ်ဖြစ်ပွားခဲ့တဲ့အတွက်သူ့ရဲ့နောက်ခံရာဇဝင်အပြင်အကြံဖတ်ဓမ္မတွေနဲ့ပတ်သက်မှုရှိမရှိကိုကနေဒါအာဏာပိုင်တွေကအပူတပြင်းစုံစမ်းစစ်ဆေးနေကြပါတယ်။တိုက်ခိုက်မှုရဲ့အဓိကတရက်ခံဖြစ်သူကိုရဲအရာရှိတဦးကတနက်ပစ်ဖောက်ခြင်းမရှိဘဲလက်ရဖမ်းမိခဲ့ပါတယ်။လမ်းသွာလမ်းလာတွေကရိုက်ကူးထားခဲ့တဲ့ဗီဒီယိုမှတ်တမ်းထဲမှာရင်မောင်းဖြစ်သူကိုရဲအရာရှိကဗန်ကားအရှိမဖမ်းဆီးနေတာကိုမြင်တွေ့ရပြီးကနေဒါရုတ်တံသတင်းဌာနကဖော်ပြခဲ့ပါတယ်။ဥရောပမြို့အများပြားမှာဒီဖြစ်စဉ်နဲ့အလားတရံတူတဲ့အကြမ်းဖက်တိုက်ခိုက်မှုအများပြားဖြစ်ပွားခဲ့ပြီးလက်ရှိအချိန်တိုရန်တိုမြို့မှာ G7 နိုင်ငံခြားရေးရာနဲ့လုံခြုံရေးဝန်ကြီးများအစည်းအဝေးကိုကျင်းပနေတာကြောင့်ဒီဖြစ်စဉ်ဟာအကြမ်းဖက်တိုက်ခိုက်မှုဖြစ်နိုင်တယ်လို့ယူဆနေကြပါတယ်။ကနေဒါအာဏာပိုင်တွေကဒီတိုက်ခိုက်မှုဟာအလွန်ဆိုးရွားတာမှန်ပေမဲ့တရခန့်ဖြစ်သူမီနက်စီယန်ကအကြမ်းဖက်အဖွဲ့အစည်းတွေနဲ့ပတ်သက်မှုရှိတယ်ဆိုတာပြသနိုင်ခြင်းမရှိသေးကြောင်းနဲ့စုံစမ်းစစ်ဆေးမှုတွေကိုဆက်လက်ပြုလုပ်သွားမယ်လို့ပြောဆိုခဲ့ကြပါတယ်ခင်ဗျာ။နောက်ကိုရီးယားနိုင်ငံမှာဘတ်စကားတစီတံတားပေါ်ကထိုးကြပြီးတရုတ်ခီးသွားဧည့်သည်32ဦးသေဆုံးခြင်းအတွက်အလွန်ဝမ်းနည်းစိတ်မကောင်းကြောင်းခေါင်းဆောင်ကင်ဂျုံအန်ကပြောဆိုလိုက်ပါတယ်။ပျုံယန်တောင်ဘက်မှာဧပြီလ22ရက်ညပိုင်းကရင်မတော်တဆမှုဖြစ်ပွားခဲ့တာဖြစ်ပြီးမြောက်ကိုရီးယားနိုင်ငံသား၄ဦးလည်းသေဆုံးပြီးတရုတ်ဧည့်သည်2ဦးဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားရဲ့တင်းကျပ်တဲ့ဝါဒဖြန့်ကျင်ရေး network ဖြစ်တဲ့နိုင်ငံပိုင်သတင်းဌာန KCNA မှာရှာရှာပါပါသတင်းဆိုးထုတ်လွှင့်မှုဖြစ်တဲ့အခုရင်မတော်တဆမှုသတင်းမှာတော့ကင်ဂျုံအန်ကပျုံယန်းမှာရှိတဲ့တရုတ်တန်အမတ်ကြီးနဲ့လူချင်းတွေ့ဆုံခဲ့တယ်လို့ဆေးရုံကအသက်ရှင်ကျန်သူတွေကိုလည်းတွားရောက်ကြည့်ရှုခဲ့ပါတယ်။ဒီလိုဝမ်းနည်းစကားဆိုအားပေးမှုမျိုးဟာတခြားနိုင်ငံတွေအတွက်မဆန်းပေမဲ့ကင်ဂျုံအန်ကိုအစည်းအဝေးကျင်းပတဲ့ပုံတွေစစ်တပ်နဲ့တွေ့ဆုံတဲ့ပုံတွေဒါဖော်ပြလေးရှိတဲ့မြောက်ကိုရီးယားနိုင်ငံအတွက်အမြင်ဆန်းနေပါတယ်။မမျှော်လင့်တဲ့ရင်မတော်တဆမှုကြောင့်စိတ်နှလုံးအလွန်အမင်းဝမ်းနည်းရပြီးဆွေမျိုးသားချင်းတွေကိုဆုံးရှုံးလိုက်ရတဲ့ကြံရစ်သူတွေအကြောင်းတွေးမိပြီးပူဆွေးတောကကိုမထိန်နိုင်ဖြစ်ရတယ်ဆိုပြီးကင်ဂျုံအန်ကပြောဆိုထားတာကို KCNA သတင်းကဖော်ပြခဲ့ပါတယ်ခင်ဗျာ။မြစည်းမ TV ကနေဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီလိုနောက်ဆုံးရသတင်းတွေကိုတော့မြစည်းမ website နဲ့မြစည်းမ Facebook စာမျက်နှာတွေမှာဝင်ရောက်ဖတ်ရှုနိုင်ပါတယ်။ပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ။